မြဝရီထို့ကောကိုလမ်းပိုင်းကိုပိတ်ပင်ထားရတာဟာလမ်းပိုင်းပြုပြင်ဖို့အတွက်ဖြစ်တယ်လို့ကရင်ငင်းချင်းရေးကောင်စီအဖွဲ့ကဆိုပါတယ်။စီရေးအခြေအနေကြောင့်အဓိကနယ်စပ်ကုန်သွယ်ရေးလမ်းကြောင်းဖြစ်တဲ့မြဝရီကော့ဂရိတ်အာရှလမ်းမကြီးပိတ်ထားခဲ့ရတဲ့နောက်ပိုင်းနယ်စပ်ကုန်သွယ်ရေးနဲ့သွားလာရေးအတွက်ကရင်ငင်းချင်းရေးကောင်စီအဖွဲ့ကထိန်းချုပ်ထားတဲ့ထို့ကောကိုလမ်းကကရင်နယ်ခြားဆောင်တပ်ထိန်းချုပ်ထားတဲ့ကြက်ဥရောင်1018တောင်ပေါ်လမ်းတွေကိုသွားလာအသုံးပြုနေခဲ့ရတာ။ထိုင်းကရင်နယ်ဆက်ကုန်သွယ်ရေးအတွက်အရေးပါတဲ့တောင်ပေါ်လမ်းတစ်လမ်းဖြစ်တဲ့မြဝရီထို့ကောကိုလမ်းကို၃ရက်ကြာပိတ်ပင်သွားမယ်လို့အကြည့်ရဲ့ကရင်လက်နက်ကိုင်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ကရင်ငင်းချင်းရေးကောင်စီအဖွဲ့ကထုတ်ပြန်ပါတယ်။ကရင်ငင်းချင်းရေးကောင်စီအဖွဲ့ထိန်းချုပ်ထားတဲ့မြဝရီထို့ကောကိုလမ်းကိုဇူလိုင်18ရက်နေ့ကနေ20ရက်အထိ၃ရက်တိုင်းခေတ္တပိတ်ပင်သွားမှာဖြစ်ပြီးပိတ်ပင်ထားတဲ့ရက်တွေအတွင်းဘေးရင်မဆိုးဖြတ်တန်းသွားလာခွင့်မပြုဘူးလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ထို့ကောကိုပါဝင်မြဝရီကော့ဂရိတ်အားလုံးပျက်စီးတာတွေကြောင့်နယ်စပ်မြို့မြဝရီမြို့မှာပြီးခဲ့တဲ့လပိုင်းအတွင်းကဆန်ပါဝင်စားသုံးကုန်အချို့ပြက်လက်မှုတွေဖြစ်ပေါ်နေခဲ့ရပြီးပြက်လက်နေတဲ့စားသုံးကုန်တွေကိုမြို့ခံပြည်သူတွေကဈေးကြီးကြီးပေးပြီးဝယ်ယူစားသုံးနေရတာဖြစ်ပါတယ်။လက်တလုံးမှာကော့ဂရိတ်မြို့အနီးနဲ့ကော့ဂရိတ်မြောက်ပိုင်းဒေသတွေမှာစစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်ပေါင်းစုတို့အကြားတိုက်ပွဲဆက်လက်ဖြစ်ပွားနေတဲ့အတွက်ဒေသခံပြည်သူတွေထွက်ပြေးတိမ်းရှောင်နေရပါတယ်။နောက်ပိုင်းမှာတော့မိုးရွာသွန်းမှုနဲ့မြေပြိုမှုဖြစ်ဆင်းရဲကြောင့်ထို့ကောကိုလန်ကျဥတောင်လန်1018တောင်ပေါ်လန်တွေအားလုံးလမ်းမြေသားပျက်စီးတာတွေဖြစ်ပေါ်ခဲ့တဲ့အတွက်ရင်းနှင်းများပြားပိတ်ဆို့မှုတွေဖြစ်ပေါ်ခဲ့ရသလိုအဲ့ဒီလမ်းပိုင်းတွေမှာရပ်ပိုင်းကြာသွားလာခဲ့ရပြီးအခက်အခဲများစွာဖြစ်ပေါ်နေခဲ့ရတာဖြစ်ပါတယ်။တောင်ငူခရိုင်အဆိုပါဒေသရှိနက်ရွာနှစ်တန်ကူမိုးကောင်းချောင်းကြားတပြေကွင်းအစရှိသည့်ကျေးရွာများတွင်ဇူလိုင်ပထမအပတ်မှလက်ရှိချိန်ထိနေအိမ်တွင်းသို့ဖောက်ထွင်းဝင်ရောက်ပြီးဆိုင်ကယ်များကိုအ धिक ခိုးယူခြင်းဖြစ်သလိုတခါတရံရွှေထည်ပစ္စည်းနှင့်ငွေကြေးများပါရပ်ပိုင်းတာချား၍ခိုးယူခံနေရသည်ဟုထန်းနပင်မြို့နယ်ဇရက်ကြီးဒေသရှိအချို့ကျေးရွာများတွင်ယခုဇူလိုင်လဆန်းပိုင်းမှစ၍နေအိမ်တွင်ထိဝင်ရောက်ဆိုင်ကယ်ခိုးယူမှုများလာကြောင်းဒေသတွင်သတင်းရင်းအမြင့်များကပြောသည်ပြီးခဲ့သည့်ဖေဖော်ဝါရီလအတွင်းကတော်လှန်ရေးတပ်များနှင့်အကြမ်းဖက်စစ်ကောင်စီတပ်တို့ဇရက်ကြီးဒေသအတွင်းနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပြီးအကြမ်းဖက်ဗမာစစ်တပ်ကလေးချောင်းပစ်ကူမှုအများအပြားပြုလုပ်သဖြင့်လူဦးရေတောင်းနှင့်ချီတောင်ငူမြို့ပေါ်သို့စစ်ပေးဆောင်ခဲ့ရသည်ထို့နောက်တိုက်ပွဲများပြန်လည်ငြိမ်သက်ချိန်တွင်လူမရှိသည့်စစ်ရှောင်တွေအများပြားဖောက်ထွင်းခံရမှုများဖြစ်ပေါ်ခဲ့သည်။ထို့အချိန်ကဒေသတွင်တရားဥပဒေစိုးမိုးမှုမရှိသလိုနေအိမ်ဖောက်ထွင်းဝင်ရောက်လာသူများတွင်လက်နက်ငယ်များပါလာသဖြင့်ဖောက်ထွင်းမှုကိုမျက်မြင်တွေ့မြင်နေရသော်လည်းလုံခြုံရေးကြောင့်နှုတ်ဆက်နေရသည့်အခြေအနေများရှိခဲ့သည်ဟုဒေသခံများကပြောသည်။စရဲကြီးဒေသခံအမျိုးသားတဦးကတရက်ပြီးတရက်အခိုးခံရတာမနက်3နာရီ4နာရီအချိန်ပေါ့နက်ရွာနှစ်တန်ကူးရွာတရက်ချားပြီးတော့မိုးကောင်းရွာခိုးခံရတယ်ပြီးတော့နက်ရွာနဲ့နှစ်တန်ကူးပြန်ခိုးခံရပြန်ရောဟုသိရသည်စရဲကြီးဒေသနက်ရွာကျေးရွာအုပ်စုအတွင်းရှိနက်ရွာတွင်၅ချိန်ထက်မနည်းတခိုးဝင်ရောက်မှုအများဆုံးဖြစ်ပွားခဲ့ပြီးလက်ရှိအချိန်ထိဆိုင်ကယ်ဆက်စည်းကြောခိုးယူခံထားရသည်ဟုနယ်ရွာဒေသခံများထံမှသိရသည်။ဇရက်ကြီးဒေသတွင်တိုက်ပွဲများဖြစ်ပွားခဲ့ပြီးနောက်ပိုင်းထန်းတပင်မြို့နယ်အဝင်ထွက်နေရာအချို့ကိုအကြမ်းဖက်စစ်ကောင်စီကစစ်ဆေးရေးဂိတ်များချထားပြီးတင်းကျပ်စွာစစ်ဆေးလျက်ရှိတော်လဲနေအိမ်ဖောက်ထွင်းခံရမှုအများအပြားဖြစ်ပွားခဲ့သလိုယခုလိုဆိုင်ကယ်ခိုးယူမှုများနှင့်ပတ်သက်၍တပ်ဆိုင်ရာကဖမ်းဆီးရမိသည့်ဖြစ်စုမရှိသေးကြောင်းသိရသည်။နှစ်တန်ကူးကယာအိမ်မှုဆိုင်ကယ်ပါအခိုးခံရတယ်ခိုးခံရတဲ့သူတွေရဲစခန်းတိုင်မတိုင်တော့မသိဘူး15ရက်နေ့ကတော့တခိုးမိတယ်လို့ပြောကြတယ်ရဲလက်ထဲအဲ့ရင်အချိန်တန်ရင်ပြန်လွတ်လာမှာပဲဆိုပြီးတော့ရဲလက်ကိုမအပ်ကြဘူးအရင်နှစ်ကဆိုတခိုးမိသေးတယ်ဇရက်ကြီးဒေသခံအမျိုးသားတဦးကပြောသည်အကြမ်းဖက်ကောင်စီထိတ်တန်းဗိုလ်ချုပ်များနှင့်ဗန်လုပ်ငန်းရှင်များတွေ့ဆုံပွဲတွင်အုတ်ထုတ်ဆောင်ကအစည်းအဝေးတက်နေသူတဦးကတွေ့ရသည်အစည်းအဝေးတက်ရောက်သူအားလုံးထဲတွင်တယောက်ထဲအုတ်ထုတ်ဆောင်ကအစည်းအဝေးတက်နေသူမှာအကြမ်းဖက်ကောင်စီအကြီးအကဲဦးအောင်ကိုဝင်းခေါ်ဆရာကြောင်းဖြစ်သည်နာဆာကထိတ်တီးပူချုပ်များပါသောအစည်းအဝေးတွင်အုတ်ထုတ်ဆောင်ကအစည်းအဝေးတက်ရဲသူမှာစီးပွားရေးလုပ်ငန်းရှင်များထဲတွင်ရှာမရှာဖြစ်ပေမည်စီဝေးများတွင်အုတ်ထုတ်ဆောင်စီဝေးတက်ခြင်းမှာမရင်ကျေးရာရောက်သလိုတစ်ဖက်လူအားမလေးစားရကြသည်
ထို့ကြောင့်လည်းအစည်းအဝေးများများတက်ရောက်သည့်အခါအိုးထုတ်ချွတ်ထားကြသည်ထို့ကြောင့်လည်းဦးအောင်ကိုဝင်းအားစစ်ကောင်းဆောင်နှင့်ယင်းဤသည့်ဆက်ဆံရေးရှိသည်ဟုတုံးသက်ပြောဆိုခြင်းလည်းဖြစ်ကောင်းဖြစ်နိုင်သည်စာရေးသူအနေဖြင့်ထို့အချက်ကိုမူတက်တေပြရန်ခတ်ခဲသည်အာနာသိမ့်ပြီးနောက်ပိုင်းဦးအောင်ကိုဝင်း၏ရောက်ဖဖြစ်သူမှာဗဟုဗံဒုဥက္ကဋ္ဌဖြစ်လာခဲ့သည်စကတ်ဆထိပ်တီးပိုကြုံများဦးစည်းကျင်းပသည့်အစည်းအဝေးတွင်အိုးထုတ်မချွတ်ပဲတက်ရဲ့သူမှာခေသူမဟုတ်ဆိုသည်မှာတေချာသည်ထို့နေ့ကကျင်းပသောအစည်းအဝေးတွင်အကျန်းဖတ်ကောင်စီဖက်မှတက်လာသူများကြည်ပါကအာနာသိမ့်စစ်ခေါင်းပြီးလင်သောစာအရှိဆုံးပိုကြုံများဖြစ်သည်အစည်းအဝေးကိုဦးဆောင်ကျင်းပသူမှာစကတ်ဆအတွင်ရေးမူဒုဗိုလ်ချုပ်ကြီးအောင်လင်းတွေးဖြစ်သည်သူသည်စစ်ကောင်းဆောင်၏ညာလက်ယုံဖြစ်သည်ထို့ပြင်စီဝေးတက်ရောက်လာသူတွေတွင်ဒုဗိုလ်ချုပ်ကြီးရဲဝင်းဦးသည်စစ်ထောက်လန်းရေးချုပ်ဆရာကဖြစ်သည်သူသည်စစ်ကောင်းဆောင်၏ဗလက်ယုံဖြစ်ပြီးစစ်ကောင်းဆောင်ပဲသွားလိုက်ပါရသူဖြစ်သည်ထို့နှစ်ဦးအပြင်စီဝေးတက်ရောက်သူတွေတွင်ပြည်ရေးဝင်ကြီးဒုဗိုလ်ချုပ်ကြီးရာပြည့်စစ်ကောင်းဆောင်၏အကြံပေးစီးပွားရေးတာဝန်ခံဒုဗိုလ်ချုပ်ကြီးမျိုးစောတို့သည်လည်းခိတ်တီးဗိုလ်ချုပ်ကြီးများဖြစ်သည်ထို့အပြင်ပြည်အောင်စုဝင်ကြီးများနှင့်ဗဟုဗံဥက္ကဋ္ဌများလည်းတက်ရောက်ကြပြီးဗန်လုပ်ငန်းရှင်ကြီးများလည်းတက်ရောက်ကြသည်အစည်းအဝေးတက်ရောက်သည့်ဗိုလ်ချုပ်ကြီးများတွင်တက်ချုပ်နှင့်ဒုချုပ်ပြီးပါကယာဒုအာနာအရှိဆုံးလူများဖြစ်သည်ပုတ်ထုတ်မချုပ်ပဲအစည်းအဝေးတက်ရောက်သူမှလည်းမြမဗန်လုပ်ငန်းရှင်များတွင်ထိတ်တီးတဦးဖြစ်သည်နဝဒခိဒုကောင်းဆောင်ဗိုလ်ချုပ်မောင်အေးနှင့်ယင်းဤသူဟုလဲဆိုကြသည်ထို့ပြင်လက်ရှိအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းနှင့်လည်းယင်းသည့်ဆက်ဆံရေးရှိသည်ဟုစီးပွားရေးလုပ်ငန်းရှင်အချို့ကဆိုကြသည်ဦးအောင်ကိုဝင်းသမီးမင်္ဂလာဆောင်တို့စစ်ကောင်းဆောင်စနီးတော်ကျူကျူလှတက်ရောက်အားပေးခဲ့သည်မွန်ပြည်နယ်မော်လမြိုင်မှရန်ကုန်ကိုထွက်လာသည့်အကျန်းဖက်ဗမာစစ်တပ်မှအရာရှိများလိုက်ပါလာသောယထာမိုင်းဆွဲတိုက်ခိုက်ခံရပြီးလမ်းမိုင်းပျက်စီးသွားကြောင်းမြမမီးယထာမှတာဝန်ရှိသူတဦးကပြောဆိုသည်မော်လမြိုင်မှရန်ကုန်ကိုထွက်ခွာလာသောအကျန်းဖက်ဗမာစစ်တပ်မှအရာရှိများလိုက်ပါလာသည့်အမှတ်80နှစ်အစုံယထာသည်တိန်စိတ်နှင့်ဒုံဝန်းဘူတာအကြားတွင်မိုင်းဆွဲတိုက်ခိုက်ခံရခြင်းဖြစ်ကြောင်းသိရသည်လက်ရှိချိန်တွင်မြေထားလမ်းပိုင်းပြန်လည်ပြုပြင်ရန်စစ်မှုဌာနမှမော်လမြိုင်တွဲပြင်အဖွဲ့များနှင့်တထုံဘူတာမှအနေရလမ်းပြုပြင်ရေးအဖွဲ့များကလမ်းပိုင်းကိုပြန်လည်ပြင်ဆင်နေပြီးစစ်တပ်ဘက်မှလည်းလုံခြုံရေးအမြောက်များချထားကြောင်းသိရှိရသည်အဲ့ရထားမှအကျန်းဖက်ဗမာစစ်တပ်ကအကောင်ကြီးတွေပါတယ်ထို့ပြင်ရန်ကုန်မော်လမြိုင်ယထာပြေးဆွဲမှုကိုလည်းခိတ္တရည်နာထားပြီးမြေထားလမ်းပိုင်းပြင်ဆင်ရေးဆက်လက်လှုပ်ဆောင်နေကြောင်းသိရသည်မွန်ပြည်နယ်ကြိုက်ထုံမြို့နယ်တိန်စီရဲမြို့အမှတ်တရက်ွက်ထဲအကျန်းဖက်ဗမာစစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်အရက်သားနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်ကြိုက်ထုံအခြေဆိုင်တော်လန်ရေးအင်အားစုအဖွဲ့တာဝန်ရှိသူတဦးကတော့လက်နက်ကြီးပစ်ခတ်မှုကိုအကျန်းဖက်ဗမာစစ်ကောင်စီဘက်ကကျူးလွန်ခဲ့တာဖြစ်ပြီးအဲ့ဒီနေ့မှာတိုက်ပွဲဖြစ်ပွားတာလည်းမရှိဘူးလို့ဒေသခံတွေကပြောပါတယ်တိန်စီရဲ့အခြေဆိုင်အမှတ်330အမြောက်တပ်ကတိုက်ပွဲမရှိဘဲလက်နက်ကြီးရန်တမ်းပစ်ခတ်ရာကနေအမှတ်တရက်ွက်ရှိပုဂ္ဂလိကပိုင်တစ္ဆက်ဝင်းနယ်ကြားရောက်ပောက်ပွဲခဲ့ပါတယ်ကြိုက်ထုံမြို့နယ်ထဲမှာအာနာသိန်းစစ်ကောင်စီဟာအခုနှစ်စန်းပိုင်းကစပြီးအရက်သားပြည်သူတွေနေထိုင်ရာကျေးရွာတွေတဲကိုနေ့စဉ်နဲ့အမျှလက်နက်ကြီးပစ်ခတ်နေတဲ့အတွက်အရက်သားထိခိုက်ဒေဆုံးတာတွေရှိနေပါတယ်ပြီးခဲ့တဲ့ဇူလိုင်6ရက်နေ့ကလည်းကြိုက်ထုံမြို့နယ်ထပ်ပြောတော်ကျေးရွာတဲကိုအကျန်းဖက်ဗမာစစ်ကောင်စီတက်လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံ6ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေထံကသိရပါဗျ။ရာမညဖက်ဒရယ်အင်အားစုတည်းရဲ့အစီရင်ခံစာအရမွန်ပြည်နယ်မှာအခုနှစ်ဇန်နဝါရီလကနေဇွန်လအထိ6လအတွင်းအကျန်းဖက်ဗမာစစ်ကောင်စီတက်ရဲ့လက်နက်ကြီးနဲ့ညီမျိုးမိုင်းကြောင့်အရက်သား82ဦးသေဆုံးပြီး138ဦးဒဏ်ရာရရှိခဲ့ပါတယ်။လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်အသက်40အရွယ်ဝိုင်းစရာဦးစော်အောင်နဲ့အသက်20အရွယ်တစ်ဆက်လုသားကိုဟင်းငွေအောင်တို့ဟာရင်ဘတ်ပေါင်တဲ့လက်တွေမှာကြီးစားထိမှန်ဒဏ်ရာရရှိခဲ့ပါတယ်။လက်နက်ကြီးထိမှန်ဒဏ်ရာရရှိမှုမှာဦးစော်အောင်ဟာအသက်အန္တရာယ်စိုးရိမ်ရတာကြောင့်ဘကူးဆေးရုံမှာအရေးပေါ်ကုသမှုခံယူနေရတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရှိရပါဒီလက်နက်ကြီးပစ်ခတ်မှုကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကလုံဆောင်တာလို့အကျန်းဖက်ဗမာစစ်တပ်လော်ဘီတွေရဲ့ Telegram Channel တွေမှာဝါဒဖြန့်ရေးသားဖော်ပြတာတွေရှိနေပါတယ်